ကျွန်တော်တို့ပြေးဆွဲခဲ့တဲ့စီတီထရန်စစ်ကုမ္ပဏီရဲ့ကျွန်တော်တို့မြို့ပတ်ရင်းလိုင်းပြေးဆွဲမှုချင်းနေအကြံမြင့်ကျွန်တော်တင်ပြပါ။အဲ့တော့ဒီမှာကျွန်တော်တို့23နှစ်မှာအတိပေးထားတဲ့အတိုင်းပဲရင်းများကိုစတင်ပြေးဆွဲခဲ့ပါ။အဲ့တော့အဲ့ဒီမှာပြန်ကြည့်ရင်ကျွန်တော်တို့တမတ်